好的，这回的吧，把刀还是回吧，喏，这回比上次还困难，背不下去吧？哎，四五毛，没四五毛。嗯，咱们自己的那个。
Ali Wong. Hei. ဆယ်ဘဝမှာဝါမှာဆယ်ဘဝမှာစာရီအကျွန်တော်မကြည့်ရသေးလို့ရအကုန်လုံးပြင်ထားနော်တကယ်မှာကျွန်မ်းနဲ့ချင်းဒီပဲပို့တော့လေစိတ်မရှိပါသိနေမှာပေါ့ဘွားဆိုတာအဲ့မှာတရားမမတွေ့ဘူးကစာရေးထားရပြောတာအဲ့တော့ဒါတရားတပုတ်ကြီးကောင်းကြပါဘူးနော်အဲ့မှာတန်းတော့ဟေးရရရပတ်စုံထူးကျွန်းနေတရားပြည့်စုံနေဆိုတာမရှိဘူးကြနော်အမအူကကိုတရားလို့ပေါ့ ตามเมยเลยสอดจีไปแล้วกูคุยหลบอ่ะตามเมยเลยแบบกำลังนี่ดูแก่ไม่เอาดีไม่ชูรู้เลยดาวนี่ใช่ไม่ใช่หรอกดูเบลไม่ใช่เนาะไล่มาก็ไล่มาก็กูไล่ที่ไล่ไม่รู้ว่ะไล่มาสอมาจีไม่เฉยเนี่ยไล่เงินเราอุปยมาตอกเลยเราดาวไปส่ง 5 รอบชื่อเลยไล่มาอ๋อสอง ไอ้โดนเฮ้ยโอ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 ้
ဟုတ်ပါရဲ့နော်အဲ့ရှိန်လေးပါနော်ခိုးရင်လည်းရှိပါလေကျွန်တော်တို့အင်းဝမှာလည်းခိုးရင်တော့ရှိန်လေးမျိုးလေးဆိုကြောင်းလိုက်တော့တောင်းရောက်တွေ့ရပါနော်ကောင်းတယ်ဟုတ်ကဲ့နော်ကျပါဘယ်မှာကျန်တော့ဝမ်းပါမဆယ်ဘန်းဝမ်းပါရပါပြီကျောင်းကနေစတလုံးကြီးချုပ်ပြရပါကျန်လိုက်7 11 mao 8 8 mao 8 11 mao 8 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 maoရှင်းလေးပါနော်တိုက်ပါတိုက်ပကိုယ်မဆဲကြပါနဲ့နော်ဘာချောင်းဝေးွားရောင်းနေကောင်းတာကောင်းတယ်မှ18ပါဒါသမားရဲ့ဘာဖြစ် AC ပဲနော်ဒီမှာလိုင်းတွေလည်းမကောင်းဘူးပြအကုန်လုံးလိုင်းတွေချလိုက်ပိတ်လိုက်နေဒီဘက်မှာအဲ့11ပဲမှာဟုတ်ပါတယ်ဟုတ်ပါတော့လိုက်ခွဲမပါပါဘူးဗျာဟိုလက်ကိုခိုးတာကြောင့်ခိုးတာအားယူပါဟေးမကြည့်ရင်တော့ဗျာဟိုလက်ချူရရလေးတော့ဘူးမဲလာပြီဒီကဒီဆက်လက်ဟေးကြောင့်ဟိုဆိုဟေးဟိုဆိုဟိုလက်ကချူရမဲလာဟိုတော့ဘယ်ကိုလောက်ကတည်းကချင်းလေးမထိုးပြနော်အောင်ပိုင်းချုပ်ထိုးမှာပြ
စားဝတ်ချိန်မှာအဲ့ဝမ်းမှာဟုတ်တယ်ရှင်းလေးအရင်တော့ကျောင်းလိုက်တော့ဟိုအင်းဝကင်းပါလေခက်တယ်နော်ကျောင်းလိုက်မျိုးလေးနဲ့တွေ့ရရှင်းလေးကဟိုးကောင်းပါလေ9 11မှာကိုဆိုင်မင်္ဂလာပါခွေနော်ဒိုင်းနေရာမကောင်းဗျဆောင်းသားစားပေးရတော့တလုံးပေါက်သွားပြီနော်ရှင်လေးဘက်မှာ9 1 51 9 save chain ma ma 9 ba eh chain le save pyan thu ba ya no ya ba hey oi wei am yo9 1 ma မမီရပဲဆိုင်းကိုတစ်ချက်လွတ်ခလိုက်မီရပဲကိုလွတ်ခလိုက်မင်္ဂလာပါအားလုံးပဲနော်မီရပဲအားလုံးပါမီရကျကိုရလို့ပုံအားလုံးငါနော်ဟုတ်တယ်ဟုတ်တယ်ဝိုင်းတိုင်းမှာဆာဗစ်ချင်းပါဗျာနော်ဒီရိုက်တော့ဆာဗစ်မဖြစ်ရပါဘူးဒီလိုဝိုင်းမဖြစ်ဘူးဝိုင်းတိုင်းမှာနော်ဒါပါလေရပြည့်ရှိပါရင်လည်းပါပဲ။ဒီနေ့ကြားရင်းနဲ့ငင်းရမယ်။နိုင်ဝမ်းမောင်းလိုင်းကြတယ်နော်ဟုတ်တယ်ဗျာနော်လိုင်းကတော့ကြနေပြီဗျာနော်။ဟိုဘက်မှာဥပြောင်းလို့ကိုလက်ကြီးလို့နော်။ဘူလာဆဲလို့ရှိပါတယ်အစင်ပြေတဲ့ပြည်ရဝင်ကြည့်လို့ရပါနော်။ဟုတ်တယ်ဗျာ။ဒီတော့ကိုမီရမှာကောင်းတယ်။ဒီကမလောက်ဝမ်းမောင်း။အားလုံးပါวันละบาဟုတ်တယ်ဥဇော်မင်းလိုင်းတိတ်မကောင်းတာเนาะဘောမှာလိုင်းကောင်းတဲ့ဘက်ကအနိုင်ကြည့်လို့ရပါတယ်เนาะဆွေချင်းလုံးပေးလို့ကျွန်တော်ဆရာဘူးတိလင်ဝင်တဲ့လို့တွေ့နေเนาะကြည့်လို့ရပါတယ်နီးနေပြီခင်ရတယ်တောက်ပြန်ကောင်းလာဝါမှတ်လက်ဝမ်းမောကောင်းပါကျားလာ
ကျွေးရတဲ့ကြီးလို့ဟုတ်တယ်လို့ပြောတယ်ဟုတ်လားတော့ဝမ်းအော်ပါနော်မဝမ်းအော်ပါတပါလေကိုကြိုက်ကြကစားသမားကိုကြိုက်လို့ရပါနော်ပထမမွေးမရှိပါဘူးနော်ကျရာအဲချက်ရှိလာမွေးရရှိလာချက်ရှိချက်ရှိလာဒီကြီးကျေးရှိသေးလားလို့ဟောရေတိတ်တိတ်ရတိတ်တိတ်ပါတိတ်ဝင်နေရတယ်အမေရမ်းလို့ဆိုပြီးတော့ဝမ်းတော့ဝမ်းရဘူးစပယ်ကြမ်းဟေးကျွန်တော်ကြောင်းလားဝချင်းလေးမရှိနေဘူးအဲ့ဒါအရင်ကတော့မလုပ်ဘူးဝေးအမေကြီးဟေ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 ာလည်းဒီကရှင်းလို့သူတို့ကတွေးကြည့်ကြတာလေတဲ့ကျွန်တော်ပြောပြပြပါဘာလို့လဲဟောလည်းဒီကရှင်းလို့သူတို့ကတွေးကြည့်ကြတာလေတဲ့ကျွန်တော်ပါတဲ့ကိုမင်းပါတဲ့ဟောသူတို့ကတွေးကြည့်ကြတာကိုမင်းပဲကြည့်ရပါဒီရောပါပါဘီရောပါပါဘီကိုမင်းကြည့်ရပါဘူးတကယ်များတော့ဒီရောပါပါဘီယာဒီပါကတ်တော့မခတ်တော့မနိုင်သေးဘူးနော်ဝမ်းဟုတ်တာဗျဝမ်းဟုတ်ပါဟုတ်တယ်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 ဟ
တ်တူလက်ဩပါသူစိတ်သွားပြီနော်ဘလော်ရရှိရဲ့ဟာရှိရဲ့ဟဲ့ဘလော်ရရှိရဲ့ဘလော်ရရှိရဲ့ဒီကံကြီးအမင်းရဲ့ငါရဲ့ပြလိုက်တာဩငါရဲ့ပြလိုက်တာကြီးကြိုက်ကောင်းလို့လိုက်ပါအဲ့ဆက်ပေါ်ရှိဘူးဟုတ်လားကဲလောကြီးလေးကကျွန်တော်ကျန်တာလည်းလေးပုံတုတ်သွားတာတွေ့ရတယ်။အညာပေးသေးဘူး။ကိုင်နိုင်ဆက်ဆိုင်ကကိုင်နိုင်လိုက်မလို့။နားကိုင်နာပါ။ကိုင်နိုင်ပုံစံ။အဲဒီဘောတော့ကျူးစင်းသွားပြန်နော်။အဘောရှင်းလေးကားနေပြီးခြေဖွင့်မိကြတယ်လေ။ဟေးတို့လာတော့ဟိုကြားပြီ။ရာမိရမဟောခြေနေတယ်။ကျောင်းလိုက်ကဒီဘက်ကလည်းရမ်းလို့လား။ကဲလည်းရမ်းကန်တာ။ဘယ်လိုလုပ်ရရှိလဲ။ကြည့်လိုက်တော့ရာမောမင်းတို့မထိုးရမှာတော့ဆက်နေတယ်နော်။ကျောင်းလိုက်လက်ဩပါဘုလေးဟယ်လိုဘုလေးမတ်တူလက်ဩဘုဘွေဘုဘုဟိုနော်နေတိုင်းနေတိုင်းဘုရနေတိုင်းဘုရနေတိုင်းလို့ယူလိုက်ရလေအဖိုးလိုက်ကြလားနေတိုင်းရဲ့နော်ပေါ်နေတဲ့လေရိုက်ဝင်ရိုက်နေတယ်ဦးဇေဝေကရပြီလေတဲ့ဘောကနှစ်ဘက်ကဘောကသုံးဘက်ကရရရာမတူလက်ဩပါဟာလက်ဩပါမင်းစနာမင်းစနာပေါ်နေပါတော့ဟုတ်ကဲ့ဦးဇေဝေကโอเคအဘိချင်းမောလက်ဩပါဗျာနော်လက်ဩပါဂျာလီပါရှင်နေဘက်ကလေးကြည့်ပြီးတော့လုံးမကြည့်အောင်အဘိချင်းမောပြန်ရည်ရေမင်္ဂလာပါနော်အပိတဲ့ဝါသနာရှင်တယောက်ရှင်တယ်နော်လက်ဩစားပစ်ချိန်ပါဝါလက်ပါကျန်းနဘကိုကို69ဒူသားရဲဟုတ်ကဲ့ပါကိုစီတူကကျေးဇူးပါနော်ကိုလူရှင်လေးဆယ်ရှိတယ်ကျောင်းပြအောင်ပါလေကလေးလေးကလေးလေးအရာကျော်ပိုက်ပေါ်နေမွေးလေးလာပါကွယ်နော်ချော့ပြီးဟုတ်ကဲ့ပေါ်ရှိတိပေါ်ရှိတိပေါ်ရှိတိရာဘဝမ်းလက်ပါမတူးလက်ပါအဲ့ဒါဒူးလက်ပါနော်ဒူးလက်ပါနော်စတရိုက်တက်သွားပြီရှင်ဟေးရကြပါတော့ဟုတ်လက်ပါဟုတ်လက်ပြစ်သွားပြီနော်ဟုတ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 ်လက်ပါနော်ဝေဖုံးလို့မရဘူးဘယ်မှာတင်ပြထားပါနော်၄နှစ်ချောက်ပုံတက်ပါနော်ရာဒီပါအမဟုတ်လက်ပါမင်္ဂလာပါကိုမင်းမင်းထိုင်နော်ဒါရလက်ဟုတ်ပါလက်ဟုတ်စားမဲ့ချိန်မှာရာဒီပါစာဘေးချိ
ားလေးတော့ကြားရောပါယ်ကြားရောแล้วหอบล่ะยายครับมาแล้วหอบเฮ้ยโอ้ไว้ล่ะเนาะหอบหอบแล้วหอบล่ะเนาะยายครับมาหอบล่ะบ่ทําไมเนาะยีดูล่ะอ๋อโหชินแล้วก็ยอมเลยสาเวชกูเนี่ยชอบมาดูอย่างดูมันฉะโหแล้วโหยาอยู่บ่แล้วหอบบ่แล้วหอบบ่หอบแล้วบ่เนาะสาเวชมากูเล่นมาแล้วกูเปลี่ยนแล้วมิงลาบ่ไม่ใช่หลงอ่ะแล้วกูอยู่แล้วนะเดี๋ยวอ่ะที่ต้องเนี่ยยาอยู่บ่ยาอยู่บ่ไอ้ดาเลยเนาะพี่ไม่ได้มีตะเถิดยึดอ่ะตะเลยมันเล็กอ่ะอะไรลึกกันบ่ใช่มั้ยควายละบ่าควายดาใช่ๆเนี่ยเอาดาควายละขึ้นตัวอีกเนาะเล่มะสไตล์ขึ้นตัวเนาะมาปอยละบ่าครับครับโอเคตัวเล่มเนาะเดี๋ยวเราเล่นบักอ่ะเฮ้ยเล่นบ่าเฮ้ยเอามาเลยอ่ะเนาะแล้วปล่อยบ่าซาเวชัยมาแล้วปล่อยมาเนาะกองมาเนาะโพเสร็จแก่นว่าละบ่มีไลฟ์แท้เลยยกมาดูว่าจะตัวเลยอ่ะยัดแท้เอาบอกละลูกครับเฮ้ยเฮ้ยควายละบาควายละบาครับครับเชิญเลยซาวไปบ่าครับเฮ้ยโอ้ก็ว่าอีซงเนาะไงเนาะเชิญเลยเนี่ยรอบสองซาวไปเนี่ยรอ15เมตร10เมตรเชิญเลยตัวอนันยะชื่อตัวล่ะဖြစ်ပါတယ်อารมณ์ไปอาภิเษกวาสนาชินเจ้าจีนี่นะเจื้อติมาเนาะจ้องเสียเย9เปยเตวยเตวยมาสับปวยบาเนาะเฮ้ยโกยเล่นมาดูมิงลาบ่มิงลาบ่เจื้ออายไอ้ติมาเนาะอารมณ์มั้ยคุณนี่ไม่ပြောว่ามันท้าได้บาเนาะออกไปรู้9เปยปวยลาบาได้เลยเนาะออกไปรู้9เปยปวยฉ่ามาเนาะဟုတ်တယ်เนาะအမှတ်တူတွေယူတာကအုံပြီးပေါ့အားလုံးပဲကျေးဇူးများအစ်တင်ပါတယ်ခဏပဲခဏညခတ်မယ်เนาะအားလုံးပဲဝါသနာရှင်ညီကိုများလည်းဆက်လက်အားပေးကြပါ